တတော်ကဒေါ်လာတွေကျဲနေတာဘာကြောင့်လဲဆိုတော့တတော်ရဲ့အဓိကဝင်ငွေလမ်းကြောင်းကိုတတော် Creator Reward Program လို့ခေါ်ပါတယ်ဒီတစ်ခုတည်းကနေပဲလူတိုင်းဒီပါပိုက်ဆံရနေကြတာပါတတော်မှာမြင်မှုကြမှာပါထိုင်နေရင်းနဲ့စကားပြောနေလဲကြည့်ရှုသူအများများရင်ပိုက်ဆံရကြတယ်ဆိုတာကိုပါဘာလို့အဲ့လိုရနေကြတာလဲဆိုတော့တတော်ရဲ့ထိုးပေါက်တဲ့ပုံစံကကြည့်ရှုသူများလေးပိုက်ဆံပေးလေးပဲဖြစ်ပါတယ်အလွယ်ကူဆုံးနဲ့အရှင်းဆုံးပြောရမယ်ဆိုရင်တော့မိတ်ဆွေကြိုက်နှစ်သက်တဲ့အရာကိုတင်လို့ရပါတယ်ကြည့်ရှုသူများလေးပိုက်ဆံရလေးပါပဲဒီနေရာမှာသတိထားမယ့်အချက်ကတော့တများပိုင်တဲ့ဗီဒီယိုတွေကိုလုံးဝပြန်ပြီးယူတင်လို့မရပါဘူးဒါဟာတများပင်ပန်းဖန်တီးထားတဲ့အရာကိုခိုးယူတယ်လို့သတ်မှတ်ထားလို့ပါကြည့်ရှုသူများတာနဲ့ဘာလို့ပိုက်ဆံတွေရကြတယ်လဲဆိုရင်တော့ဒီနေရာမှာတတော်ကစနစ်တစ်ခုကိုဖန်တီးထားလို့ပဲဖြစ်ပါတယ်အဲ့ဒီစနစ်ရဲ့ဝင်ငွေလဲဘက်ပုံကတော့အတော်လေးကိုရိုးရှင်းလုံးပါတယ်အခြားသောလုပ်ငန်းရှင်ပေါင်းများစွာကတတော်မှာသူတို့ရဲ့ထုတ်ကုန်တွေကုန်ပစ္စည်းတွေကိုကြော်ညာဖို့အတွက်တတော်ကိုငွေပေးလိုက်ပါတယ်တတော်ကနေပြီးမှအဲ့ဒီငွေတွေအားလုံးကိုစုစည်းလိုက်ပါတယ်အလုပ်လက်ခံလိုက်တဲ့သဘောပါပဲဒီနေရာမှာသိထားမှာကမိတ်ဆွေတို့ရဲ့ကြည့်ရှုသူများတဲ့ဗီဒီယိုတွေကြားထဲမှာကြော်ညာလေးတွေနဲ့အတူပိုက်ဆံ share ဟာလည်းတစ်ခါတည်းပါလာတာပါမိတ်ဆွေတို့ရဲ့ဗီဒီယိုတွေမှာကြော်ညာကိုလာရောက်ပြသတာပဲဖြစ်ပါတယ်အဲ့လိုလာရောက်ပြသဖို့အတွက်ကိုမိတ်ဆွေတို့ရဲ့ဗီဒီယိုကကြည့်ရှုသူများလေးပိုက်ဆံရလေးပဲဖြစ်ပါတယ်တတော် Creator Reward Program မှာတော့ကြော်ညာမရှိလဲပိုက်ဆံရတဲ့အချက်ပါပဲalgorithm လို့ခေါ်တဲ့စီကံနဲ့ညီရင်ပဲပိုက်ဆံရတဲ့အချက်ဟာတတော် Creator Reward Program ရဲ့တော့ချက်ပဲဖြစ်ပါတယ်အရန်ကုန်မှာဝင်ငွေတွေကျန်းနေရတဲ့အကြောင်းရင်းကတော့ algorithm လို့ခေါ်တဲ့စီကံနဲ့ညီတဲ့သူရောမညီတဲ့သူရောအကုန်လုံးကိုပေးနေတာကြောင့်ပါဒီနေရာမှာဆိုလိုတာကတော့ပိုက်ဆံကျဲနေတဲ့သဘောဖြစ်နေတာပါကျဲနေတဲ့ပိုက်ဆံတွေဟာလည်းဒေါ်လာတွေဖြစ်နေတာပါဒါကြောင့်ပဲမိတ်ဆွေတို့ကဘာပဲတင်နေကြည့်ရှုသူများလေးပိုက်ဆံရလေးပဲဖြစ်ပါတယ်နားလည်လွယ်အောင်ပြောရမယ်ဆိုရင်တော့ငါပါတီပွဲမှာလာရောက်ပြောပါကြပါငါမင်းတို့ကိုပိုက်ဆံပေးပါမယ်လို့အလွယ်မှတ်ထားလိုက်ရင်ပိုပြီးမှရှင်းပါတယ်ဒါတွေအားလုံးကတော့တတော်ကပိုက်ဆံရနေတဲ့အထက်ကအကြောင်းအရာတွေပဲဖြစ်ပါတယ် YouTube မှာလည်းဒီလိုပိုက်ဆံပေးနေတဲ့ပါတီပွဲတစ်ခုရှိပါတယ် YouTube Partner Program လို့ခေါ်ပါတယ်နောက်လာမယ့်ဗီဒီယိုလေးတွေမှာလည်းဝင်ငွေလမ်းကြောင်းလေးတွေလက်လွတ်မသွားအောင်လို့အကောင့်လေးကိုလည်း follow လုပ်သွားပြီးစောင့်ကြည့်ပေးကြဖို့ကိုလည်းအကြံပေးပါရစေ